Okay, so intervals continue. Chapter 6 to the intervals continue. As an additional writing and ear training exercise, let the student write and play all the intervals in each scale, which can be formed by employing any 2 degrees of each scale. To about that, apo na le jinga ne, ye le jinga ni ne, ကျောင်းသားတွေဘာရေးခဲ့လဲဆိုရင်နော် scale အသီးသီးမှာရှိတဲ့ scale အသီးသီးမှာမိသည့်အတန်နှစ်တန်နဲ့မဆိုဖွဲ့စည်းလို့ရတဲ့မိသည့်အမြင့်သည့် degree နှစ်ခုနဲ့မဆိုဖွဲ့စည်းလို့ရတဲ့ scale အသီးသီးမှာရှိတဲ့ interval အကုန်လုံးကိုတဲ့ချရေးခိုင်းတာတဲ့ဆိုတာ key စီထဲမှာပဲကျွန်တော်ဒီမှာနမူနာပြမယ်အဲ့ဒါဘယ်လိုလဲဆိုရင် screen share လုပ်ပေးမယ်ဒီမှာသူဆိုလိုတာဒီမှာဒါမြင်ရလားမသိဘူးเนาะ key စီရဲ့ဒုတိယဆိုလိုတာ for instance take the second degree of the scale of C D and write seconds the etc above D then take E and do likewise and so on ဆိုတော့ key စီက D ကို second degree D ကိုယူလိုက်တယ် D ကိုယူပြီးတော့သူ့ရဲ့အပေါ်မှာနေမှာ second တို့ third တို့เนาะ fourth တို့ fifth တို့ sixth တို့ seventh တို့ octave တို့ဒါမှမဟုတ်ခိုင်း now scale စီမှာရှိတဲ့တတိယ degree ဖြစ်တဲ့ E ကိုယူခိုင်းတယ် E ကိုယူပြီးတော့သူ့အပေါ်မှာ second third fourth fifth sixth seventh octave ဒါတွေပေါ့ဒါတွေလောက်ခိုင်းတာဒါပေမဲ့ scale တိုင်းမှာဒါမှမဟုတ်လုပ်မယ်ဆိုရင်အများကြီးဖြစ်သွားမယ်ကျွန်တော်ကနူနာပဲကျွန်တော်ပြောပြပြီးတော့ဒါတွေလောက်ဆရာမလို့ဘူးအဲ့တော့ဘာထူးခြားသွားလဲဆိုတော့ကျွန်တော်ကဒီမှာအတန်ကြီးကဒီမှာ second ဆိုရင်ဒီက second နဲ့ခဏလေးတန်နေနဲ့တိုးနေsecond ဆိုမဲ့ဒီက second နဲ့ဒီက second နဲ့မတူဘူးဒီနှစ်ခုကိုကျွန်တော်ဘယ်လိုဖြစ်ပြမလဲဒီက second ကြောင့်ဒီနဲ့ E နဲ့က half step ဘယ်နှခုပါလဲကြည့်လိုက် half step ဘယ်နှခုပါလဲနှစ်ခုပါတယ်half step အကြောင်းနေမသင်ရသေးဘူးเนาะအခုမှသင်ရမှာ sorry ဒီနဲ့ E နဲ့အကွာဝေးနဲ့ဒါ E နဲ့ F ကြတော့ကျွန်တော်ကကတ်နေတယ်လေဒါစီမီတုံးပဲရှိရယ် half step တော့စီမီတုံးနဲ့ခုနဲ့ဟိုးတုံးနဲ့ဒါသိရယ်ဒီနဲ့ E ကြတော့ကျွန်တော်ကဒါဟိုးတုံးရှိရယ်ဟိုးတုံးနဲ့ဒါလည်း second နဲ့ဒါမဲ့ကျွန်တော်ကစီမီတုံးဖြစ်နေ E နဲ့ F ကစီမီတုံးဖြစ်နေG နဲ့ A က F နဲ့ G နဲ့ဟိုးတုံးเนาะG နဲ့ A နဲ့ကဟိုးတုံး A နဲ့ B နဲ့ဟိုးတုံးဒီမှာ B နဲ့ C ကြတော့ကျွန်တော်က half တုံးပဲရှိတော့တယ်เนาะဒါမျိုးတွေပေါ့second ဆိုရင်မတူညီတဲ့ဒါမျိုး second တွေအကွာဝေးအတန်နေတန်သားတွေကိုဒါဟိုထပ်ပြီးတော့ကွဲပြားသွားဆိုတာသိစေချင်တော့ तू ကဒါမျိုးအပိုလေးချင်းကနေရေးခိုင်းတာเนาะဒါကြီးခဏနားထောင်ကြည့်လိုက်ပါဦးเนาะဒါ second degree third degree အများကြောင်ပါတွေ့လားစသဖြင့်ပေါ့နော်တော်ပြီကြားပြီသဘောတရားနားလည်ပြီနော်အဲ့တော့ဒါတွေကျွန်တော်ကခီးတိုင်းမှာ तू ကရေးခိုင်းတယ်ဒါမျိုးတွေကိုနော် ski G ရဲ့ second degree ကိုယူပြီးတော့ဒါမျိုးအဲ့လိုပေါ့နော်သူရဲ့ second third fourth ဒါမှအဲ့ G ရဲ့ second degree ဆိုတော့ A ပေါ့ A ကနေမှသူရဲ့ second third fourth ဒါတွေအကုန်လုံးရေးကြမလို့တော့ဒါသဘောတရားနားလည်ရပြီခဏလေးကျွန်တော်ဒါလေး save လိုက်အခုကျွန်တော်တို့ဗါလဲဆက်သွားအောင် the foregoing exercise having been completed let us plunge deeper into the subject of harmony subject of intervals ရှေ့ကလေ့ကျင့်ခန်းတွေကိုတဲ့တေချာပြည့်စုံလုပ်ပြီးသွားပြီဆိုရင်တဲ့
ကျွန်တော် interval နဲ့ပတ်သက်တဲ့ဘာသာရပ်ထဲကိုဒီတဲ့ထဲထဲဝင်ဝင်လေ့လာကြည့်ကြစို့တဲ့နော် plan deeper into ဆိုတာဒီဘာလဲရေးတဲ့ကိုဥဆိုင်ပြောပါတယ် diving ထိုးတာမျိုးတွေပြောတာနော်ဒါပေမဲ့အဲ့လို तू ကတော့နည်းနည်းလေးကုန်ပြီးရေးထားတာပေါ့နော်ကျွန်တော်ကဒီနေရာမှာဒီ interval ဘာသာရပ်ထဲကိုဒီတဲ့ထဲထဲဝင်ဝင်လေ့လာကြည့်ကြစို့တဲ့we know now in general way how to name an interval but each name interval may be one of the several kinds or specific varieties ကျွန်တော်ယခုသိပါပြီတဲ့အကြမ်းအဖြစ်ကျွန်တော်က interval တစ်ခုကိုမိကဲ့သို့အမည်ပေးရမယ်ဆိုတာသိပါပြီဒါပေမဲ့လည်းအဲ့အမည်အသီးသီးမှာပဲ interval အမည်အသီးသီးမှာပဲကျွန်တော်ကအမျိုးအစားကွဲဒီတေချာတိကျတဲ့ဟိုရင်းပေါ့ဟိုအမျိုးအစားတွေဒီအမျိုးအစားကွဲပြားမှုတွေရှိပါတယ်တဲ့နော်အမျိုးကွဲမှုတွေပေါ့နော်အမျိုးအစားနဲ့အမျိုးကွဲမှုတွေရှိပါသေးတယ်တဲ့let us illustrate according to our method of arriving at the name of let us illustrate according to our method of arriving at the name of an interval c2d is called a second ကျွန်တော်ပြန်ပြီးတော့သင်ဖို့ကြည့်ကြစို့တဲ့ကျွန်တော်ရဲ့ဒီ formula အရinterval တစ်ခုကိုအမည်ပေးတာနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ formula အရC2D ကို second လို့ခေါ်တယ်ဒါပေမဲ့လည်း C2 but C2D flat must also be second also be called a second since only two letters are involved in either case C2D flat ကိုပဲလေကျွန်တော်က second လို့ခေါ်တယ်ဘာလို့လဲဆိုရင်စကားလုံးနှလုံးပါဝင်ပတ်သက်နေလို့ဖြစ်တယ်let us look at these seconds and play them I second ကိုကြည့်ပြီးတော့တဲ့နော်ကျွန်တော်လေ့လာကြည့်ကြစို့တဲ့ဒါတွေတီးကြည့်ကြစို့တဲ့C2D second နဲ့ C2D flat second နော် C2D second နဲ့ C2D flat second တီးကြည့်မယ်ဆိုရင်ကျွန်တော်ကအတန်းပွားချမှုရရှိတယ် C2D ကဒီမှာ C2D ဆိုရင်ဒါ C2D ခုနကြားခဲ့တဲ့ second နေပဲ C2D flat ကြတော့ကန်ရတာမလို့ဂီတာမှာကြား C2D flat ကြတော့ကျွန်တော်ကဒီမှာC2D flat ဘာဖြစ်သွားလဲဘာတောင်းဖြစ်သွားလဲအတန်ရမ်းကြောင်ရတယ်အတန်တစ်ခုကမတူsimilarly try these 6များကိုလည်းပဲတီးကြည့်ပါတဲ့C2A ကခရရက6ပဲဒါပုံမှန်6A flat ဆိုရင်ဒါ C2A flat ကျတော့6ပဲC2A sharp ကလည်း6ပဲဘာဆိုတော့ data 6လုံးပါဝင်နေတဲ့အတွက်သူအားလုံး6လို့ခေါ်တယ်နော် all are 6 but each has a different sound အကုန်လုံးက6ပဲဖြစ်ပါတယ်ဒါပေမဲ့သူတို့မှာကွဲပြားနေတဲ့အတန်ထွက်တွေရှိတယ်to return to our seconds ကျွန်တော် second ကိုပြန်ကြည့်တဲ့အခါမှာ C2D and C2D flat ပေါ့နော်အဲ့ဒါတွေကိုပြန်ကြည့်တဲ့အခါမှာ let us count the half steps in each ဒါကတော့ဒီမှာရှိတဲ့ half step အရေးအတွက်တွေကိုရေးတွက်ကြည့်ကြစို့တဲ့ from C2D is a whole step or two half steps but from C2D flat is a half step C2D က whole step ဖြစ်ပြီးတော့ half step နှစ်ခုရှိတယ်C2D flat ကျတော့ half step တစ်ခုပဲရှိတယ်this experiment leads us to the general principle ဒီစမ်းသပ်မှုကကျွန်တော်တို့ကိုဒီစီကံတစ်ခုစီကိုဥဆောင်သွားစေတယ်တဲ့နော်အဲ့စီကံဘာလဲဆိုရင် the kind or variety of an interval depends upon the number of half steps interval တစ်ခုရဲ့အမျိုးအစားနဲ့အမျိုးကွဲမှုဟာ half step အရေးအတွက်ပေါ်သွားပြီးတော့မူတည်ပါတယ်တဲ့ဟုတ်ပြီနော် interval တစ်ခုရဲ့အမျိုးအစားနဲ့အမျိုးကွဲမှုဟာ half steps အရေးအတွက်ပေါ်မူတည်ပါတယ်တဲ့အဲ့တော့ the major scale furnishes us with a standard of measurement for all intervals major scale ကကျွန်တော်တို့ interval တွေအားလုံးအတွက်ဒါစံသတ်မှတ်ထားတဲ့ဒီ major scale က interval တွေအားလုံးအတွက်ဒီစံသတ်မှတ်ထားတဲ့တိုင်းထွာမှုကိုပေးပါကျွန်တော်တို့ဖြည့်ဆည်းပေးပါတယ်တဲ့နော် to any of the normal intervals of the major scale which can be formed from its tonic to any other degree we apply the terms major or perfect major scale ရဲ့ဒီမှာကျွန်တော်တို့က major scale တစ်ခုမှရှိရဲ့သူ့ရဲ့ tonic ကနေမှာအခြားမြည်သည့် degree ကိုမဆိုဖွဲ့စည်းထားတဲ့ဒီ
normal interval ကိုတဲ့ကျွန်တော်ကသူက major သို့မဟုတ် perfect ဆိုတဲ့ဝါဟာရတွေနဲ့အသုံးပြုပါတယ်တဲ့နော်ဘယ်ကောင် major လဲဘယ်ကောင် perfect လဲဆိုတာနောက်ပိုင်းရှင်းပြလိမ့်မယ် the seconds the 6 and 7s thus produce called major or second တို့ third တို့ 6 တို့ 7 တို့ကိုကျွန်တော်က major လို့ခေါ်တယ်နော် the fourths and fifths are called perfect fourth and fifth ကိုကြာတော့ကျွန်တော်က perfect လို့ခေါ်တယ်တဲ့ an explanation of the difference between the terms major and perfect where we have data ဒီ major နဲ့ perfect ဒါမှရှိရမတူညီတဲ့ဒီအဲ့နှစ်ခုမတူ major နဲ့ perfect မတူညီတဲ့ဒီဟိုနေမတူညီတဲ့ channel ချက်ကိုတော့အဲ့အတွက်ရှင်းပြချက်ကိုတော့နောက်ပိုင်းမှာသူပြောပါမယ်တဲ့ now take it on faith just now တော့ဆိုတော့ယုံကြည်နဲ့ဆက်သွားပါတဲ့ကျွန်တော်တို့အဲ့ဒါလေးတော့ရှင်းပြပါမှာဘာလို့လဲ perfect လို့ခေါ်တယ်ဘာလို့ဟို major လို့ခေါ်လဲဆိုတာမျိုးအဲ့ဒါတကျွန်တော် definition တစ်ခုကျွန်တော်ထပ်ပြီးတော့ထုတ်ပေးမယ်အခုတော့ let us write the normal intervals in the scale of C major given their name and kind C major scale ထဲမှာရှိတဲ့ကျွန်တော်က normal interval တွေကိုတဲ့ရေးကြည့်ပြီးတော့ကျွန်တော်တို့ကသူတို့ရဲ့နာမည်နဲ့အမျိုးအစားတွေကိုပေးကြည့်ကြစို့တဲ့ then play them and anybody to recognize them when heard ထို့နောက်၎င်းတို့ကိုတီးကြည့်ပြီးတော့သူတို့ကိုကြားတဲ့အခါမှာဟိုတင်ပေါ့တခါတည်းမှတ်မိနေအောင်ကြိုးစားရမယ်တဲ့ let us also count the number of half steps in each ၎င်းတို့အသီးသီးမှာပါဝင်နေတဲ့ half step တွေကိုလည်းရေးတွက်ကြည့်ကြစို့တဲ့အဲ့တော့ခုနကျွန်တော်ပြန်ပြီးတော့ဒီမှာ second ကို normal interval ပြန်ပြီးတော့ရေးထားတယ် C ကနေ D ကို second C ကနေ E ကို third C ကနေ F ကို fourth C ကနေ G ကို fifth C ကနေ A ကို sixth C ကနေ B ကို seven ဒါပဲဒီနဲ့ကျွန်တော်အခုကနာမည်သူ့ရဲ့အမျိုးအစားပါလာပြီနော်ဟို second တို့ third တို့ fifth တို့ဆိုတာကျွန်တော်က interval အမည်ပဲရှိသေးတယ်အခုကကြတော့ကျွန်တော်က second ဆိုရင် major second လို့ခေါ်မယ်သူ့ရဲ့အမျိုးအစားပါကျွန်တော်ထပ်ပြီးတော့ခွဲလိုက်ပြီနော် third ဆိုရင် major third fourth ဆိုရင် perfect fourth နော် fifth ဆိုရင် perfect fifth ဒါမှမဟုတ်စသဖြင့်ပေါ့နော်ဒါမှမဟုတ်ခွဲလိုက်ပြီ six ဆိုရင် major six seven ဆိုရင် major seven ဒါမှမဟုတ်နော်အဲ့တော့သူတို့မှာရှိတဲ့ half step အရေးအတွက်တွေလည်းရေးတွက်ကြည့်ကြစို့ဆိုတော့ C second major second ကိုကြည့်ကြစို့ major second မှာ C နဲ့ D ကကျွန်တော် hold on ဆိုတော့ half step ဘယ်နှခုရှိလဲ half step ရှိတယ်ခုရှိတယ်နော်အောက်မှာလည်းသူက2ဆိုပြီးရေးထားတယ်C နဲ့ E ကကြာ major third half step ဘယ်နှခုရှိလဲ၄ခုရှိတယ်နော်C နဲ့ F ကျတော့ perfect fourth half step ဘယ်နှခုရှိလဲ၅ခုရှိတယ်5ခုရှိတယ်နော် perfect fit မှာ half step ဘယ်နှခုရှိလဲ9ခုရှိတယ် major 7 မှာ half step ဘယ်နှခုရှိလဲ9ခုရှိတယ်နော် major 7 မှာ half step ဘယ်နှခုရှိလဲ17ခုရှိတယ်အဲ့တော့ကျွန်တော်ကဒါ normal interval တွေမှာကျွန်တော်ကသူ့ရဲ့ဟိုနေသူ့မှာပါဝင်တဲ့ဒီ half step အရေးအတွက်တွေ normal interval နဲ့သူ့ရဲ့ half step အရေးအတွက်တွေအဲ့တော့ second ကစမယ် second third fourth fifth ကျွန်တော်6 7အဲ့တော့ကျွန်တော် half step အရေးအတွက်တွေမှတ်တဲ့အခါမှာတော့ဖုန်းနံပါတ်မှတ်သလိုကျွန်တော်ကခေါင်းထဲတစ်ခါရေးထည့်လိုက်2 4 5 7 9 11ဟုတ်ပြီနော်9 11တော့နာမည်ကြီးပဲသိပြီးသားပဲဟော2 4 5 7အဲ့ဒါပဲမှတ်မှာ2 4 5 7 9 11 2ဆိုတာဘာလို့ဆိုလိုလာလဲ major second မှာရှိတဲ့ half step ရေးအတွက်ကိုဆိုလိုတာ4ဆိုတာဘာလို့ဆိုလိုလာလဲ major third မှာရှိတဲ့ half step ရေးအတွက်ကိုဆိုလိုတာ5ဆိုတာဘာလို့ဆိုလိုလာလဲ perfect fourth မှာရှိတဲ့ရေးအတွက်ကိုပြောတာဟုတ်လားအဲ့ဒါပေါ့ဟုတ်ပြီနော်2 4 5 7 9 11 7 9 ပဲကိုကြီးစားရဲ့ဖုန်းနံပါတ်မှတ်သလိုမှတ်လိုက်ဒါလည်းခေါင်းနဲ့ထည့်လိုက်နော်2 4 5 7 9 11ဟုတ်လား7 9 11 let us student before going further write out the normal intervals in all the other major scale in the same manner as above ကျောင်းသားတွေကရှေ့ဆက်မသွားခင်မှာအပေါ်ကအတိုင်းကျွန်တော်ကအခြား scale တွေမှာ major scale တွေမှာရှိတဲ့ normal interval တွေအကုန်လုံးကိုလည်းခြာရေးကြည့်ပါခြာရေးတင်ပါတယ်တဲ့နော်ခြာရေးကြည့်ကြလို့တဲ့ do not neglect it it is well worth doing ဒါကိုလစ်လျူမပြုတ်လိုက်ပါနဲ့တဲ့လောက်ရကျိုးနှပ်ပါလိမ့်မယ်တဲ့နော်ဒီမှာနေရာပေးထားတယ်ခုနကီးကြီးဆိုရင်ကျွန်တော်ကမလုပ်ရမယ်ဆိုတော့ signature မှာတက်ပြရမယ် signature တက်ပြီးတော့ key ကြီးကနေ
G ဆိုရင် G ဟိုမှာစီမံတော့ဘယ်နှလုံးရေးထားလဲ1 2 3 4 5 6ဘာ6ဘာရှိရဘာ6ဘာကန့်လိုက် G မှာဘာ6ကန့်ဘာကန့်ပြီးတော့ G ပဲပထမတည်တယ် tonic ကိုပဲတည်ပြီးတော့3 6လုံးရေးပြီးတဲ့အခါမှာ second third fourth fifth 6 7ကိုရေးပြီးတဲ့အခါမှာအောက်မှာ house set ရေးအတွက်2 4 5 7 9 11ရေးအပေါ်မှာဘာရေးရမလဲသူအမျိုးအစားလေးပေါ်ပြပေးရ major second major third နော်အဲ့ဒါတွေစာနဲ့မေးခြင်းအတူကောက်ရေးလိုက် major second ဆို M အကြီးနဲ့ M အကြီးနဲ့2 M အကြီးနဲ့3 perfect ဆိုရင် P ပဲ P အကြီးနဲ့ကျွန်တော်က4 P အကြီးနဲ့5ဒါမှမဟုတ်ရေးလိုက်ဟုတ်လားဟုတ်ပြီလားကဲရေးလိုက်ဟုတ်ကဲ့အဲ့ key ကိုနည်းနည်းလုံးကြည့်လိုက်ကြလို့ဒါအဲ့ key ကြီးအပေါ်ပေးတဲ့နမူနာအတိုင်းကိုလုပ်အောင်ပေါ့နော်ဟုတ်တယ်ကျွန်တော်ခုပဲပြောရလေ6ပါးအရင်လုပ်လိုက်ဟုတ်6ပါးအရင်လုပ်6ပါးကန့်လိုက်ကန့်ပြီးတဲ့ခါကျမှအဲ့ဒါမှဟိုတပါးစီလုပ်ပြီးတော့တပါးစီကန့်သွားရင်မသေးတတ်ဘူးပူရာရီလိုရာဖြစ်နေမယ်တော့6ပါးကိုညီမြကန့်6ပါးညီမြကန့်ပြီးတဲ့ခါကျမှG ဆိုရင် G ရဲ့ tonic ကို6လုံးကိုတခါလေးစီတန်းမျိုးရေးလိုက်ရေးပြီးတဲ့ခါကျမှကျွန်တော်ကလုပ်အောင်နောက်ပြီးတော့အောက်မှာ offset အရေးအတွက်တွေလည်းရေးပေးရမယ်နော် interval ရေးတာကျွန်တော်တက်တယ်လေးပဲရေးနော်ဟို second တစ်ခုပဲကျွန်တော်ကဟိုနေ့မှာဘေးနားလေးကိုဒါမှမဟုတ်ထပ်စင်းလို့ပုံစံမျိုးလွှဲလာတာ channel ရတက်တယ်ပဲတစ်ဖြောင်းနေရေးရနော်ဒါပြီးပြီဆရာပြင်ပြချောင်းဟုတ်ပြီ GA ဟုတ်ပြီ offset ရေးအတွက်ရေးပြီလားအောက်မှာ G6 ဒီညာဘက်နည်းနည်းတိုးလိုက်ဟုတ်ပြီတခုလိုသွားတယ်50ရာခိုင်နှုန်းပဲမှန်တယ်ဟုတ် key signature တက်ရမယ် key signature တက်ရမယ်ဟုတ်တယ်ဆရာတက်လိုက်အဲ့ဒါကြောင့်50ရာခိုင်နှုန်းပဲမှန်တယ်မှန်တယ် key signature တက်လိုက်ဆရာပြကြည့်မယ်ဆရာဘူးပြမှာလေဟိုဒါကြော်တက်ဆရာကြော်တက်ပြပြီးရတော့နောက်တစ်ခုလုပ်လိုက်ခဏလေးလုပ်လိုက်တစ်ခုနှစ်ခုပဲလုပ်မယ်လုပ်ပြီးရင်ကျွန်တော်ဆက်သွားမှာဟောကြော်တက်ကဟုတ်ပြီမှန်တယ်ကြော်တက်မှန်တယ်မင်းကနှစ်ခုတော့လုပ်ပြကျင်လို့ရှိရင်ပြထူးကြော်ဆရာကြော်တက်မှန်တယ်ထူးကြော်ပြထူးကြော်မဟုတ်ဘူးလေနောက်ဆုံးကောင်7နာမည်ကကြော်သွားတယ်G2F ဖြစ်ရမယ်လေနောက်ဆုံးအလုံးကဟုတ်ကဲ့ဗျာနော်နောက်ဆုံးကကြော်အောက်မှာ half step ရေးအတွက်တွေရေးပေးဦးလေဟုတ်ကဲ့ဗျာ791နော်သမင်းအောင်ပါပြကြတယ်ဖုန်းနံပါတ်လေးထည့်ပေးလိုက်အောင်လေဟုတ်ကဲ့ဆရာသမင်းအောင်ပါဆရာပြခဏဒီမှာထည့်နေလို့နည်းနည်းလေးကတ်လိုက်နည်းနည်းကတ်လိုက်အေးဟုတ်ပြီတက်တဲ့ရေးလေးသမင်းအောင်တက်တဲ့ရေးဟုတ်ကဲ့ဆရာစနေနဲ့စောင်းသွားဆရာပြောတဲ့ချိန်မှာနောက်ကျသွားအောက်မှာကိုယ်ကလည်းဘယ်ကမှရောက်နေတယ်မှန်တယ်အော်ဒီ key signature ထဲလား key signature ဆရာပေါ်မှာ G လေးဟိုဘက်မှာတက်ထားတယ်ဆရာခဲတာရမ်းပုံဆရာဟုတ်ပြီဆရာနောက်တော့ထင်းလေးရေးလိုက်ဆက်လိုက် please ဟုတ်ကဲ့ပါဆရာဆရာကျွန်တော်လည်းပြအောင်မဆရာပြပါဘယ်လိုလဲကျွန်တော်3ခုတော့ပြီးသွားဟုတ်ပြီခဏလေးဟုတ်ပြီစီသူဆိုလားဟုတ်ပြီဟုတ်တယ်မှန်တယ်ဆက်လုပ်လိုက်ပါဆက်လုပ်လိုက်ကျွန်တော်လည်းပြမယ်နော်ပြပါဟုတ်ပြီအရှာစီကြကြည့်ရှာမင်း၄ခု E ထီတောင်ပြီးသွားရအောက်ဆက်လုပ်လိုက်မပေးဘူးဟုတ်ကဲ့မှန်တယ်ဆက်လုပ်လိုက်ဆရာဆိုင်းဦးပါဆရာတစ်ချက်ပြနှစ်ခုပြခဏလေးကျန်တဲ့လူတွေကိုပင်ဖြုတ်လိုက်အောင်ဒါမှမင်းတို့မြင်မှာဆိုင်းဦးကနေုံ GBC F ဟုတ်ပြီ D မှာဆိုရင် DE ဟုတ်ပြီမှန်တယ်ဆိုင်းဦးဆက်သွားလိုက်ဆရာကျွန်တော်နားအောင်လည်းပါနားအောင်လည်းပြဟုတ်ကဲ့ဆရာဟုတ်ပြီမှန်တယ်ဆက်လုပ်ပါဟုတ်ကဲ့ဆက်လုပ် KD ကိုဆက်လုပ်နှစ်ခုသုံးလုပ်ပြီးကျွန်တော်စာဆက်သွားမယ်ဆရာထူးကြော်ပါဆရာကြည့်ပေးပါထူးကြော်ပြဟုတ်ပြီဒီဟုတ်ပြီဟို F နော်နောက်ဆုံးလုံးက KG ရဲ့7ကဟို major 7 F နော် line ပေါ်မှာပြန်ဟုတ်ကဲ့နော်ဟုတ်ကဲ့ဆရာဟုတ်ကဲ့မှန်တယ် very good မှန်တယ်
ဆက်သွားလိုက်ပါ ဟုတ်ကဲ့ ခုနှစ်ခုဆက် ဟုတ် သွား ကဲ့ဆရာ F နော် correction bell လေးနဲ့ correction bell လေးနဲ့ line ပေါ်မှာဖြစ်ရမယ် correction bell လေးနဲ့ဖြတ်ပြီးတော့တေချာလုပ်လိုက်အခုက G လို့ F လို့ဖြစ်နေနော် ဟုတ်ကဲ့ဆရာ G လို့အပြင်ထွက်ခြင်းလို့ဖြစ်နေမင်းဥစားနော် ဟုတ်ကဲ့ဆရာဟုတ်ကဲ့ ဒါ AC ဆက်လို့ရကျွန်တော်စာဆက်သွားခြင်းလို့နော်စာလေးနဲ့ဆက်သွားခြင်းလို့အခုနကြာတဲ့ခုနကျွန်တော်တို့ခုနဗာလဲ major နဲ့ perfect နှစ်ခုအတွင်းမှာနော်အခုရမတူညီတဲ့ဘာလို့ major လို့ခေါ်တာဘာလို့ perfect လို့ခေါ်တာလဲဆိုတော့ဒီနှစ်ခုမတူညီတဲ့ကိစ္စနဲ့မတူညီတဲ့ပတ်သက်ပြီးတော့ဖြည့်ရှင်းချက်ကိုကျွန်တော်လေးရှင်းအခုပြောပေးမယ်စာလေးပြောပေးမယ်အဲ့ဒါရေးလိုက်ပါကိုယ့်အကူရေးလိုက်ပါကျွန်တော်ခေါ်ပေးမယ်နော်perfect နဲ့ပတ်သက်လို့ perfect interval နဲ့ပတ်သက်လို့နော်စာလေးခေါ်ပေးမယ်ရေးလိုက်ပါ ready ဆိုပြောနော် ready ဆိုပြော ready ဆို ဟုတ် ပြော ဆရာစာအုပ် ready ပါဆရာ ဟုတ်ပြီ a perfect interval is so named because a perfect interval is so named because Yala. A perfect interval is so name ed bar mein no because the ratio between the ratio between the number of vibrations required to produce require ma dပါတယ် required to produce ဆရာ require ကဘယ်လိုပေါ့ required IRE ဟာ required dပါတယ် required to produce the lower sound and the upper sound the lower sound LOWE lower sound and the upper sound UPPE upper sound is more or less perfect is more or less perfect left more or less less လက် more or less အနီး အနေနဲ့များ LESS more or less perfect အနေနဲ့များပြောတာပြန်ဖတ်ပါဦးအဲ့ a perfect interval is so named because the ratio between The ratio between the number of vibration required to produce the lower sound and the upper sound is more or less more or perfect. less perfect နော် a perfect interval တခုကိုယခုလိုပဲခေါ်ပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့ဒီအနေနဲ့အမြင့်အတန်းတစ်ခုကြားကိုအနေနဲ့အမြင့်အတန်းတစ်ခုကြားကိုဟိုနည်းဖြစ်ဖို့အတွက်ထုတ်လုပ်ဖို့အတွက်လိုအပ်တဲ့တုံခါမှုတွေဂျားထဲမှာရှိရဲ့တုံခါမှုအရေးအတွက်တွေဂျားထဲမှာရှိရဲ့ ratio ဟာသူကအနည်းနဲ့အများပြည့်စုံနေလို့ဖြစ်တယ်တဲ့အချိုးဟာပေါ့နော်အချိုးဟာအနည်းနဲ့အများပြည့်စုံနေလို့ဖြစ်တယ်ပြန်ပြောပြမယ် perfect interval တခုကိုယခုလိုပဲအမည်ပေးပါတယ်ဘယ်ကြောင့်ဆိုတော့အနေနဲ့အမြင့်အတန်းကိုထုတ်လုပ်ဖို့အတွက်လိုအပ်တဲ့တုံခါမှုအရေးအတွက်တွေဂျားမှာရှိရဲ့အချိုးဟာအနည်းနဲ့အများပြည့်စုံနေလို့ဖြစ်တယ်တဲ့သဘောပေါက်တယ်နော်အဲ့တော့ဆက်သွားမယ်သူကthus thus the ratio between the two sounds of the octave is 1 to 2 thus the ratio between the two sounds of the octave is 1 to 2 1 2 to 2 comma can ဆရာဟို that's the ratio between the two sound two sounds Okay. of the octave is 1 to 2. of the OCT OCTAVE octave is 1 to 2
octave time တွေမှာရှိတဲ့ကျွန်တော်က the ratio ကခုနအချိုးကတိချိုးနဲ့ဆိုရင်ဆက်သွားမယ်ကုမ္ပလာ comma ခံပြီးတော့ and that between the two sounds of the perfect fifth and that between ဆိုတာခုန the ratio ကိုပြန်ညွှန်းတာ and that between the two sounds of the perfect fifth two to three So perfect fit ကြတော့ကျွန်တော်က perfect fit တစ်ခုကြားမှာရှိတဲ့အချိုးကြတော့နှစ်ချိုးသုံးပေါ့နော်အဲ့ဒါနဲ့ ဆရာခုနကျွန်တော်နည်းနည်းကြံခဲ့လို့ဆရာ ပြောပါ အင်္ဂလိပ်စာလည်းဆရာအဆက်အသွယ်ပြတ်ထားကြပြီတော့ ရ မလိုက်နိုင်ဘူးဖြစ်နေဆရာ ရပါ ဆရာ လေ between the two sound of the octave is no octave is is 1 to 2 is 1 to 2 1 to 2 oh, okay comma ခံပြီးတော့ and that between the two sounds of the perfect fifth the two sound of the and that between ကခံနေ and that between and that between the two sound of the perfect fit perfect okay fifth ပြော 2 to 3 fit perfect fifth ဆိုပြီးတော့ 2 to 3 verb မပါတော့ okay is ဘာမှထည့်တော့မခံတော့ oh okay perfect fit 2 to 3 okay okay သူကခုနပြောလို့ပေါ့နော် octave နှစ်တန် octave အတန်နှစ်တန်ကြားမှာရှိရဲ့ကျွန်တော်က vibration အချိုးခုနအချိုးကကျွန်တော်က2တိချိုးနေရှိမှဆိုရင်ကျွန်တော်အတန်နှစ်တန်ကြားမှာရှိရဲ့ကျွန်တော်ကခုန vibration အချိုးကနှစ်ချိုးသုံးရှိတယ်တဲ့ဆိုလိုဒီကောင်ကြီးကအနည်းနဲ့ပါ perfect ဖြစ်နေလို့ဆိုတာတခြား interval major 6တို့ major second တို့ဆိုလို major third တို့ဟာကြာဒါမှမဟုတ်အဲ့လောက်ကြည့်အချိုးကဟိုရင်ပေါ့မရှိဘူးသူက3ဟိုကောင်ကြီးက3ချိုး16တို့နော်ရှေ့ချိုးဆက်နေဒါမှမဟုတ်ကျွန်တော်လည်းအတိအကျမသိဘူးလိုလည်းမလိုရဘူးသိဖို့နော်အဲ့လိုမျိုးတွေဖြစ်နေတာဆိုတော့ဒီကောင်ကြီးတော့ perfect မဖြစ်ဘူးနော် octave တော့ perfect ဖြစ်ဆိုတေချိုးနေဆို octave တော့ perfect ဖြစ်ဆုံးပါတေချိုးနေဆိုတော့နော် perfect fit တဲ့ပို့ပြီးတော့ဒုတိယလိုက်တာပြည့်စုံဒီပြည့်စုံတဲ့ perfect ဖြစ်တဲ့ကောင်ကကြတော့perfect octave တဲ့သူက octave နောက်မှာဒုတိယလိုက်တာတော့ perfect ဖြစ်ပေါ့နော် perfect interval တွေနော် perfect fit perfect 4ကြတော့ perfect fit တော့တွားပြီးတော့မပြည့်စုံမြန်ဘူး perfect 4ကြတော့ဘယ်လောက်အချိုးလဲမသိကျွန်တော်လည်းမမှတ်မိဘူးအဲ့သဘောပြောတာအဲ့တော့ကျွန်တော်ကတယောက်ကမှမေးလို့ရှိရင်ဥမာပါဒါ major interval လို့ခေါ်တယ်ဒါ perfect interval လို့ခေါ်တယ်ဒါဘာလို့ perfect interval လို့ခေါ်ရလဲလို့မေးကြရေးဆိုရင်ဒါမို့လေးဖြေလိုက်ရုံပဲဒါလေးကိုကိုကခေါင်းထဲထည့်တာနော်ကိုလည်းနားလည်ထားရမယ်ဒီသဘောတရားလေးအတိအကျပေါ့နော်ဒါမှမဟုတ်နားလည်ထားတာပိုကောင်းတယ်ကျွန်တော်အဲ့ဒါပြီးရင်ကျွန်တော်စာဆက်သွားမယ်ရှေ့ဆက်သွားမယ်ကျွန်တော်page 21ကိုဆက်ဖတ်မယ် The normal intervals should be recognized immediately and named in all major scales major scale အားလုံးထဲမှာရှိတဲ့ normal interval တွေကိုတဲ့နော်ချက်ချင်းမှတ်လို့ပေါ့ ဖြစ်နေရမယ်နော်မှတ်မိနေရမယ်တဲ့နောက်ပြီးတော့လည်းအမီပေးနိုင်နေရမယ်။မှာဆိုတော့ကြားလိုက်တာနဲ့ဒီပိုင်းနဲ့ဒါ major third ဒါကြားလိုက်တဲ့ဒီပိုင်းနဲ့ perfect fourth စသဖြင့်ပေါ့နော်။ဒါကြားလိုက်တဲ့ဒီပိုင်းနဲ့ဒါ octave ဒါဆိုရင်ကြားလိုက်တဲ့ဒီပိုင်းနဲ့ major 7 စသဖြင့်ပေါ့နော်ဒါမျိုးတွေကိုသိရမယ်။ဟုတ်ပြီနော်။ပြောအောင် normal interval ကိုပြောပါအောင် normal interval ကပါလေဒီ major scale ထဲမှာရှိရဲ့နော် degree မြည်သည့် degree နှစ်ခုနဲ့မဆိုဖွဲ့စည်းလို့ရတဲ့ interval အားလုံးကိုကျွန်တော်က normal interval လို့ခေါ်တယ်ဟုတ်ပြီနော်အဲ့မှာကျွန်တော်အဲ့ normal interval တွေက major scale ကကျွန်တော်ကဒီနော် interval အားလုံးတွေကျွန်တော်ကစံတိုင်းမှမှုကို major scale ကပေးတယ်တဲ့နော် normal interval အားလုံးတွေစံတိုင်းမှမှုကိုပေးတယ်အဲ့စံတိုင်းမှမှုဆိုတာဘာလဲဆိုရင်ခုနပြောတဲ့ဒီ half set အရေးအတွက်တွေပေါ့နော် major နဲ့ minor major နဲ့ perfect တွေရဲ့ half set အရေးအတွက်တွေ major second မှာဆိုရင် half set နှစ်ခုရှိရဲ့ major third မှာဆိုရင် half set 4ခု perfect fourth မှာ half set 5ခု perfect fifth မှာ half set 9ခု major six မှာ half set 9ခု major 7 မှာ half set 17ခုဟုတ်ပြီနော်အဲ့တော့မိခွန်းလေးသွားအောင်နံပါတ်1ကဘာလဲဆိုရင် upon what does the kind of variety of an interval depend interval တစ်ခုရဲ့အမျိုးအစားနဲ့အမျိုးကွဲမှုကမြည်သည့်ပေါ်မူတည်နေသည်တဲ့မြည်သည့်ပေါ်မူတည်တယ်
half step အရေးအတွက်ပေါ်မူတည်တာပေါ့နော်ဘောပါလားရှေ့မှာရှေ့စာမျက်နှာပြန်လည်ကြည့်လိုက် the kind or ခလဲမှာလေစာမျက်နှာ19ရဲ့ခလဲမှာ the kind of variety of an interval depends upon the number of half steps တွေ့လားအဲ့ဒါလေးဖြည့်ပေးရမယ်ဟုတ်ပြီနော်နံပါတ်1ကကြတော့ what furnishes us with a standard of measurement ဒီစံတိုင်းတော်မူကိုမြည်တီကဖြည့်ဆည်းပေးသည်တဲ့ကျွန်တော်တို့မြည်တီကဖြည့်ဆည်းပေးသည် furnishes us furniture လေ furniture ဆိုတော့ကျွန်တော်ကဗာလဲဖြည့်ဆည်းပေးထားတာ furniture ဆိုတာဒါအိမ်ငန်းတွေထဲမှာဖြည့်ဆည်းပေးထားတာဒါ furniture ဆိုတော့ဒါကျွန်တော်တို့ဖြည့်ဆည်းပေးတာအော် major scale ပေါ့နော် major scale furnishes us with Yes. measurement ဒီမှာ Estimate. ဒီမှာရေးထားတယ်ဗာလဲ the major scale furnishes us with a standard of measurement for all intervals အဲ့ဒါလေးဖြည့်ပေးရမယ်စာမျက်နှာ19ကနော်အောက်ဆုံးနားမှာနံပါတ်3ကကြတော့ what are the normal intervals ကဘာလဲတဲ့ကျွန်တော်ခုနပြောလို့ပဲမဟုတ်ဘူးဒါတော့ကိုနီကွာနဲ့ဖြည့်ရမယ်the intervals of the major scale အဲ့လိုဖြည့်ရမယ် the intervals of the major scale which can be formed from its tonic to any other degree are called normal intervals အဲ့လိုဖြည့်ပေးရမယ်ဟုတ်ပြီလားပထမတော့the intervals of a major scale with interval which can be formed from its tonic to any other degree are called You apply to term for normal intervals နော်ဟုတ်ပြီနော် major scale ထဲမှာရှိရဲ့နော် tonic ကနေမှအခြား degree အသီးသီးတွေကိုဖွဲ့စည်းလို့ရတဲ့ interval တွေအကုန်လုံးကိုကျွန်တော်က normal interval လို့ခေါ်တယ်ဒါမှမဟုတ်ဖြည့်ပေးရnumber 4ကကြတော့ to what normal intervals do we apply the term major မိသည့် normal interval ကိုတဲ့ကျွန်တော်က major ဆိုတဲ့ word အရအသုံးပြုတယ်တဲ့2ရယ်3ရယ်we apply the term major to second, third, 6 and 7 sevens. number 5ကကြတော့ to what normal intervals do we apply the term perfect မိသည့် normal interval များပေါ်ကျွန်တော်က perfect ဆိုပြီးတော့ word အရသုံးတယ်ဆိုတော့ 4 and 5th. we apply the term perfect to 4th and 5th ပေါ့ဟုတ်ပြီလား number 6ကကြတော့ how many half steps in a major second မှာ half step တစ်ခုရှိတယ်တဲ့ 2. တစ်ခုရှိတယ်နောက် major third မှာ4ခုရှိတယ် in a perfect 5 မှာ5ခုရှိတယ် in a perfect fit မှာ9ခုရှိတယ် 6 မှာ9ရှိတယ်လက်7ခုရှိတယ် major 7မှာ7ခုရှိတယ်ဒါအစီအစဉ်တိုင်းမိတာဆိုတော့2 4 5 7 9 11နဲ့သွားပြီးတော့အဲ့တိုင်းရေးလိုက်ရုံပဲအဲ့အစီအစဉ်တိုင်းရေးလိုက်ရုံပဲ number 7ကျတော့ give the name and kind of each of these intervals ဒီ interval ဒီအမည်နဲ့အမျိုးအစားများကိုရေးပေးပါတဲ့ကဲအဲ့ဒါတော့ရေးလိုက်ဟုတ်ပြီနော်မရေးခဏလေးအားလုံးမရေးခင်ကျွန်တော်တခါလဲမျက်လုံးအမြင်နဲ့ပဲကျွန်တော်တခါလဲပြောလိုက်နော် C ရဲ့ G ရဲ့နော် KC မှာ3ခုရှိရယ် G မှာ3ခုရှိရယ် KF မှာ3ခုရှိရယ်နော်ကျွန်တော် KQ အမည်လည်းပြောပြရဟို KC မှာပြောပထမ interval ကိုပြောပါလေ Fifth. Perfect. Perfect. Perfect as major second. Major second. Major second. နောက်တစ်ခုက Major second. Major 6 Major 6. နောက်တစ်ခုကဘယ် key ကိုရောက်သွားပြီလဲ G ကြီးရောက်သွား G. ရောက်သွားပြီ key ကြီးမှာပြောပါနံပါတ်1ကိုပြောပါ Major third major third နောက်တစ်ခုက Major 7 major 7နောက်တစ်ခုက Perfect 4 perfect Perfect 4 နောက်တစ်ခုကဒီ key ရောက်သွားတယ်အရင်ပြောပါဘာ key ကိုရောက်သွားတယ်အရင်ပြောပါ B flat F F key B flat F sorry ကြာဟုတ်တယ် B key ရောက်သွားတာ F key ရောက်သွားတာ F ရော ဟုတ်လားအဲ့တော့ ဟုတ်တယ် ဒီမှာကျွန်တော်ကဗာလဲပထမဆုံးကောင်ကနံပါတ်1က Perfect 4 perfect 4 Perfect နောက်တစ်ခုက Major second Major second. နောက်တစ်ခုက Perfect. Perfect နောက်တစ်ခုကဘာ key ကိုရောက်သွားလဲ D D D key ဆရာ ရောက်သွားပြီ D. D key ချက်နှလုံး ဒီမှာနံပါတ်1ကိုပြောတာ Major 7 Seven. နောက်တစ်ခုက Major 7. Major third major third Major 4 Perfect 4 Perfect 4. Perfect 4 sorry major 4ပုံနော် major 4 Perfect 4 Perfect 4. Major 7 ဟုတ်ပြီနော်နောက်တစ်ခုကဘာ key ရောက်သွားလဲ 2 flat B flat
Select. ပါ prefect key ပြောပါ Major 6. just နောက်တစ်ခုက Perfect 4. perfect 4 Major Major 6. second တာစီနုလို့တွေ့ major second ပဲပြောတွက်နေနော်တာစီနုလို့တွေ့ major second ပဲနောက်တစ်ခုကဘာ key ရောက်ပါပြီလဲ E E major.ရောက်ပါပြီ Image. ဒီပါဆိုရင် Image. ဓမ္မတစ်ကိုပြော Major Major second. second. major second perfect 4 7. major 7 major 7 နော် Perfect 5. perfect 5 My fifth. မျိုးလုံးအမြင်ရတယ်ကိုကကျင်သားရနေတာဒါအကွာဝေးကိုကြည့်လိုက်ကြရတခါတန်းပြီးတော့ဒါပြောနေရမယ်နော်အဲ့ဒါတွေကအဲ့ကိုပြောနိုင်တဲ့ခါကျတော့ဘယ်လိုလဲဆိုရင်နောက်ပိုင်းကိုကတခု instrument steam နဲ့ဆိုရင်ဒါ note ဖတ်တာတွေပါလေကျွမ်းကျင်သွားမြန်သွား site reading ပေါ့ site reading အရန်ကောင်းသွားတယ်နောက်ပြီးတော့ဒီ chord တွေပါတွေကိုကြည့်ပြီးတော့ analyze လုပ်တဲ့ခါမှာလည်းအရန်မြန်သွားတယ်နော် chord တွေကြည့်ပြီးဒီ chord တွေကအကွာဝေးကဘယ် interval တွေဖွဲ့စည်းထားတယ်အားညာပေါ့အရန်မြန်သွားတယ်နော် site reading အတွက်လည်းအရန်အကျိုးရှိရယ်တတိယ line ဆိုရင်တတိယ line ကဘာ key ရောက်ပါပြီလဲ F flat. F flat major. A flat Different. ဟုတ်ပြီ A flat major မှာပြောပါ Perfect 4th. perfect 4 perfect fourth ဟုတ်ပြီနောက်တစ်ခုက Major 6. major Major 2nd. နောက် major second နောက်တစ်ခုကဘာ key ရောက်ပါပြီလဲ A major. sharp H A major E. A major. Image. Image. Key. ကြမှာပြောပါပထမတစ်ခု Major 7. major 7နောက်တစ်ခုက Perfect 4. 4နောက်တစ်ခုက Major 3rd. third Major third. ဟုတ်ပြီနောက်ဆုံးတစ်ခုကဘာ key ရောက်ပါပြီ E flat E major. flat. E flat major. ဆိုတော့နောက်ဆုံးကမင်းကုန်းနေလုံနေတာစီဆိုမင်းဝင်လာတော့ကြတော့အောက်ဆုံးကဒီအောက်ဆုံးကဒီ Oh, okay. 3rd. E flat key မှာ major third နောက်တစ်ခုက Major Major 3rd. Perfect third. 5th. Perfect fifth. ဟုတ်ပြီ major second second Major second. အခုအကုန်လုံးသိပြီဆိုတော့ကိုယ့်အကိုပဲရေးလိုက်ကြတော့နော်ရေးမရေးခိုင်းတော့အတူအကျုံးပဲ perfect 4ဆို P4 perfect 5ဆို P5 ဒါမှမဟုတ်ရေး major ဆို MG နဲ့ major second ဆို MG နဲ့2နဲ့ major third ဆို MG နဲ့3နဲ့ဒါမှမဟုတ်ရေးလိုက်တော့ဟုတ်လား okay နော်နောက် half set ရေးအတွက်လည်းအောက်မှာရေးပေးပါနော် half set ရေးအတွက်တခါလေးရေးပေးဒါဆိုမှတ်မိသွားအောင်လို့နော်အဲ့ဒါပြီးရင်ကျွန်တော် chapter 7သွားမယ် Chapter 7 further consideration of intervals interval နဲ့ပတ်သက်ပြီးတော့ထပ်မံလေးလက်သုံးသပ်ခြင်းပေါ့နော်